ရရှားဆိုရအားပေးထားတဲ့ဟက်ကာတွေကကမ္ဘာတဝန်းကကိုရိုနာဗိုင်းရပ်ကာကွယ်ဆေးတည်ထွင်နေတဲ့ဆေးပညာသုတေသနအဖွဲ့အစည်းတွေထံကနေဗိုင်းရပ်ကာကွယ်ဆေးနဲ့ကုသမှုဆိုင်ရာသုတေသနတွေကိုခိုးယူဖို့ကြိုးပမ်းနေတယ်လို့ဗီဒိန်နဲ့မဟာမိတ်နိုင်ငံတွေဆွဆဲထားမှုမှာလုံးဝတေချာမှုရှိတယ်လို့ဗီဒိန်နိုင်ငံသားရေးဝန်ကြီးဒေါမနစ်ရက်ကဇူလိုင်လ19ရက်နေ့မှာပြောကြားလိုက်ပါတယ်။ APD29 လို့အမည်ရတဲ့ဟက်ကာအဖွဲ့ကကိုဗစ် -19 ကာကွယ်ဆေးထုတ်နေတဲ့အဖွဲ့အစည်းတွေကိုစိုက်ဘာတိုက်ခိုက်မှုတွေဥဆောင်လုပ်နေပြီးအဲ့ဒီအဖွဲ့ကရုရှားထောက်လိုင်းအေဂျင်စီတွေရဲ့အစိပ်ပိုင်းဖြစ်လှုပ်ရှားနေတာတေချာတလောက်နှီးပါရှိတယ်လို့ဗီဒိန်အမေရိကန်နဲ့ကနေဒါနိုင်ငံတို့ကဇူလိုင်လ16ရက်နေ့မှာပူးပေါင်းဆွဆွဲထားတာဖြစ်ပါတယ်။နောက်ပြီးအဲ့ဒီအဖွဲ့က2016ခုနှစ်အမေရိကန်ရွေးကောက်ပွဲကြိုကာလတုန်းကဒီမိုကရက်တစ်ပါတီနဲ့ပတ်သက်တဲ့ချဲလက်တွေကိုဟက်လုခဲ့တယ်လို့အတော်လေးတန်လျာရှိခံထားတဲ့အဖွဲ့လည်းဖြစ်ပါတယ်။ရုရှားဘက်ကတော့ဆွဆွဲချက်တွေဟာရှည်မြင့်မရှိဘူးလို့ပြန်ညင်းထားပါတယ်။ဒါပေမဲ့ဗီဒိန်ဘက်ကသူတို့အခုလိုဆွဆွဲတာဟာဗီဒိန်အမေရိကန်နဲ့ကနေဒါနိုင်ငံတွေရဲ့စိုက်ဘာလုံခြုံရေးစင်တာတွေကနေတွေ့ရှိထားတဲ့အချက်တွေကပြောတာလို့ခိုင်မာပြောနေပါတယ်။အခုလဲစိုက်ဘာတိုက်ခိုက်မှုကရုရှားထောက်လိုင်းအေဂျင်စီနဲ့ပတ်သက်နေတာလုံးဝသေချာတယ်။ဒီကမ္ဘာလုံးကကိုဗစ် -19 ကိုပူးပေါင်းတိုက်ဖျက်နေခြင်းမှာရုရှားဆိုရကဒီလိုလုံးရမျိုးမှာပါဝင်နေတာလက်ခံနိုင်စရာမရှိဘူးချုပ်ချစရာပဲလို့ဗီဒိန်နိုင်ငံသားရေးဝန်ကြီးကပြောပါတယ်။ကနေဒါဘက်ကလည်းဒီလိုစိုက်ဘာတိုက်ခိုက်မှုဟာကာယောဂတုံ့ပြန်ရေးစီစဉ်တွေကိုအဟန့်အတားဖြစ်စေပြီးကျန်းမာရေးဖွဲ့စည်းရေးတွေလည်းအန္တရာယ်ပိုများလာတယ်လို့ဆိုပါတယ်။